Happy New Year ပါအားလုံးနှုတ်ဆက်ပါတယ် Happy New Year ပါမင်္ဂလာရှိတဲ့2026ခုနှစ် January လ1ရက်နေ့မနေ့အစောကြီး12နာရီနဲ့10မိနစ်ပြောမှဆိုရင်တော့မနေ့10မိနစ်ကနေပြီးတော့မှလမ်းပြီးနှုတ်ဆက်တာဖြစ်ပါတယ်အားလုံးမင်္ဂလာပါအားလုံးပေါ်မှာပြခင်ကောင်းကြီးရှိပါစေကျွန်တော်တို့ဘယ်သူမှမရောက်ဘူးသေးတဲ့2026ခုနှစ်ကြီးတဲ့ကိုဝင်ရောက်လာတာ10မိနစ်ကျော်ရှိသွားခဲ့ပါပြီဒီနေ့2026ခုနှစ်အတွက်ကျွန်တော်ရဲ့ပထမဦးဆုံးမိတ်ဆက်ပြီးဘုရားသခင်ရဲ့ကျေးဇူးတော်ချီးမွမ်းပေးခြင်းတဲ့အကြောင်းအရာတစ်ခုကတော့118ခုမြောက်သောစာလံပိုင်းငယ်24မှာဖြစ်ပါတယ်။ဤနေ့ရက်သည်ထာဝရဘုရားစီရင်တော်မူသောနေ့ရက်ဖြစ်၍ယနေ့ဝမ်းမြောက်ရွှင်လန်းကြကုန်အံ့နှုတ်ကပတ်တော်မှာဖော်ပြပါတယ်။ဒီနှုတ်ကပတ်တော်ကဘယ်ချိန်မှဖတ်ဤနေ့ရက်သည်လို့ပဲတမန်ကျမ်းစာမှာကျွန်တော်တွေ့ရမှာဖြစ်ပါတယ်အထိပ္ပယ်ကတော့ဘုရားသခင်ဖန်ဆင်းတဲ့နေ့ရက်တိုင်းဟာကောင်းမြတ်တယ်ဘုရားသခင်ဖန်ဆင်းတဲ့နေ့ရက်တိုင်းဟာအမြဲတမ်းပဲပြီးပြည့်စုံနေပါတယ်ဆိုတာကိုဖော်ပြတာဖြစ်ပါတယ်ဒါကြောင့်နေ့ရက်တိုင်းမှာကျွန်တော်တို့ကျေးဇူးတော်ချီးမွမ်းခြင်းနဲ့ထိုနေ့ရက်တွေကိုဖန်ဆင်းတော်မူသောဘုရားသခင်၌တာယာမွေ့လျော်နိုင်ကြဖို့ရန်အတွက်လို့ကဒီ2026ခုနှစ်ဒီအားလုံးပေါ်မှာမင်္ဂလာရှိတဲ့နှစ်သစ်ဖြစ်ပါစေနှစ်သစ်မှာကျွန်တော်တို့တွေစိတ်သစ်လူသစ်နဲ့ကြိုးစားပြီးဖခင်ရဲ့အမှုတော်မြတ်ထဲမှာပါဝင်စေခံကြရအောင်။ဘာကြောင့်လဲလို့ပြောရင်ချီဆောင်သိမ်းဆည်းခြင်းကာလအင်မတန်နီးကပ်နေပြီဖြစ်တယ်။ဒီချီဆောင်သိမ်းဆည်းခြင်းကာလနီးကပ်နေပြီဖြစ်သောကြောင့်ကဘာကြီးဟာပျက်စီးခြင်းဆိုးရုပ်ခြင်းဆုံးရှုံးခြင်းတွေများစွာနဲ့ရင်ဆိုင်ကြုံတွေ့နေရတာဖြစ်တယ်။ကျွန်တော်မြန်မာနိုင်ငံဒီပင်လင်းအကြီးမားဆုံးအခက်အခဲအကျပ်တဲကြီးနဲ့ကြုံတွေ့နေရတဲ့ကာလဖြစ်တယ်။ကျွန်တော်တို့မြန်မာနိုင်ငံကြီးအတွက်လည်းဆုတောင်းဖို့လိုတယ်။ကျွန်တော်နေထိုင်တဲ့ကမ္ဘာမြေကြီးအတွက်လည်းကျွန်တော်တို့ဆုတောင်းဖို့လိုတယ်။အထူးသဖြင့်တော့ကျွန်တော်ရဲ့အိမ်သားတွေအိမ်သူအိမ်သားတွေမိတ်ဆွေတွေအပေါင်းအသင်းတွေသူတို့တယောက်ချင်းစီတိုင်းကယ်တင်ခြင်းကိုရောက်ဖို့ဒီနေ့ချစ်စွာသောယုံကြည်သူညီကောင်မများကျွန်တော်တို့ရဲ့အဓိကဝန်တာတည်းဖြစ်ပါတယ်။တာဝန်လို့ကျွန်တော်မသုံးချင်ပါဘူး။ဝန်တာစိတ်နဲ့2026ခုနှစ်မှာကျွန်တော်တို့ပါဝင်ကြမယ်ဆိုရင်ဖြင့်2026ခုနှစ်ဒီဘုရားခင်ဘုန်းတော်ထင်ရှားရာနေ့ရက်ဖြစ်လာပါလိမ့်မယ်။ထာဝရဘုရားကိုမသိကျွမ်းသေးသောဝိညာဉ်များစွာကယ်တင်ခြင်းသို့ရောက်ပြီးထာဝရဒုက္ခချမ်းသာတည်ဟူသောကောင်းရင်သာစည်ရင်ကိုဝင်ရသောခွင့်ကိုသင်နဲ့ကျွန်တော်အားဖြင့်2026ခုနှစ်မှာဘုရားခင်ပြင်ဆင်ပေးပါလိမ့်မယ်ဆိုတဲ့အကြောင်းလေးကိုလည်းပဲဒီနေရာကနေထပ်လောင်းပြီးတော့မှဝေငှပါတယ်။အားလုံးပေါ်မှာဘုရားခင်ကောင်းချီးပေးပါစေ။ Happy New Year ပါHappy New Year 2026ခုနှစ်ကနေအားလုံးကိုကြိုဆိုပါရစေ။အားလုံးကိုဘုရားခင်ကောင်းချီးပေးပါစေ။